ဟုတ်ကဲ့ဟိုကျွန်တော်တို့စူးစမ်းတော့ဘယ်အဆင့်ရောက်မယ်ပါညာတော့မတော်ဘူးတိုင်းစူးစမ်းလိုက်တယ်ပေါ့နော်အခုပရိသတ်ကလက်ခံပြီးကျွန်တော်တို့ဒီအဆင့်ရောက်လာတယ်ဆိုတော့ပရိသတ်ကိုလည်းကျွန်တော်အရင်ဝန်ဟိုပေါ့ဂျေစုအရင်တန်တယ်ဆက်ပြီးတော့အားပေးဖို့လည်းအာတောင်းဆိုပါတယ်ကျွန်တော်အခု now and ever လည်းရိုက်ကူးရေးစနေပြီဆိုတော့ April out ဆိုတော့ပြီးပြီပေါ့နော်အဲ့လိုအရင်ကားရဲ့ထဲလည်းပိုကောင်းအောင်တော့စူးစမ်းနေကြတယ်ဒါကြောင့်မလို့ဟိုအားပေးကြပါအောင်ပေါ့ Thank you အာကြိုချင်ပြောပြချင်တာကတော့ကျွန်တော်တို့ဟိုပေါ့နော် standard အနေနဲ့ကပြီးခဲ့တဲ့နှစ်ကားထဲမနှိမ့်တဲ့ဒီထက်ပိုကောင်းလဲကျွန်တော်အခုစူးစမ်းနေကြတသင်းလုံးအရင်ဟိုပေါ့တက်ညီလက်ညီနဲ့ကျွန်တော်တရုတ်ဆောင်တွေရောဒီရိုက်ကူးရေးသမားတွေရောရှိရှိသမျှပါပြီးရင်လည်းဒီ editing ဘိုင်းတွေရော sound ဒီ music ဘိုင်းတွေအဲဆိုကျွန်တော်အရင်ကိုစူးစမ်းသွားမှာပါပြီးခဲ့နှစ်ကားထက်ပိုကောင်းအောင်ကျွန်တော်လုပ်နေပါတယ်ကျွန်တော်ကတော့အကောင်းဆုံးစူးစမ်းမှာပါဟိုဟိုတူတူလည်းအရင်ကိုစူးစမ်းရယ်ကျွန်တော်ကိုရန်လည်းအရင်ကိုနှစ်မြုပ်ပြီးတော့စူးစမ်းတခြားလူတွေလည်းအကုန်စူးစမ်းနေရယ်ဆိုတော့အာကျွန်တော်ကျွန်တော်တော့ဟိုလာကြည့်ရလို့အကောင်လုံးကြိုက်နှစ်သက်လိမ့်မယ်လို့ကျွန်တော်ချင်ပါတယ်ဟာဟိုပေါ်တရုတ်ဆောင်တွေကတော့တရုတ်နဲ့တရုတ်စီးပုံမှာလက်တွဲခေါ်ယူရဲဆိုတော့မရှိပါဘူးဘာဖြစ်လို့လဲဆိုတော့အာတရုတ်နဲ့တရုတ်ကိုညီလို့လည်းမရဘူးလေကို character မှာပဲကိုနေရတာကို character ထဲမှာကိုနေပေးခြင်းအားဖြင့်ပဲကိုညီလို့ရတာဆိုတော့ဒါတို့သူရှင်းရှင်းလောက်တက်လာကြမှာပဲပြီးတော့ကျွန်တော်ကဒီရုပ်ရှင်မရိုက်ခင်တော့လည်းဒီ acting workshop ပြလုပ်တယ်ဆိုတော့အားလုံးကလည်း train camp ပြီးဆိုတော့သူတို့လုံအောင်မှဟာသူတို့တည်ပြီးသားဆိုတော့တောင်းကြဆွဲခေါ်ပဲဆွဲခေါ်ရမှာမရှိပါဘူး။အာစကူကတော့ကျွန်တော်တင်နှစ်ကားထက်တော့မပူပါဘူး။ခု now and ever ကိုကျွန်တော်ရိုက်တာဟိုဟာ April မှာပြီးမှာ။ April မှာပြီးမှာဆိုတော့နောက်တကားကူးမယ်ဆိုရင်တော့မှကျွန်တော်တို့ဈာမပြင်ဆင်ချိန်နဲ့ဘာညာဆိုရင် November လောက်မှနောက်တကားအစပြန်ရိုက်လို့ရမှာလေ။ဆိုတော့နှစ်ကားထက်တော့မပူဘူး။